American Nigger Ma, the Duma Malochins on a loga, truck our mound up any day. Nigger Nima, truck out the Marigo, then you post on Ilongama, a late Tadabi May. American Nigger Ma, the Duma Malochins on a low penny barry. Balulesero, Loyare and Lochin, Doyare Kine, Jare Lazari Alonga, a Jen Nerile, Bawini barry. A Jenga, Kobe Yoga, Kalamarongale, truck out the Mari aboard, a Jenlo Malo Epe, Sikani, Zekelo. American Ma, Dimare, Sena Piamuri, Pikabu barry.ဒါပေမဲ့ရှင်မောင်းနေကိုတင်းကျပ်တာကကိုဗစ်မတိုင်ခင်နှစ်တည်းကြရဖြစ်ခဲ့တာပါအဲ့ဒီချိန်တုန်းကတော့တခြားဖြစ်အားမျိုးတွေတိတ်မရှိလို့သူတို့တွေကဒီခံခဲ့ကြရကနေတရားနေကိုဗစ်ကာလနောက်ပိုင်းမှာတော့ပို့ပို့ပြီးတော့ဆိုးလာလို့ထရက်ကားမောင်းတဲ့အလုပ်ကိုဘယ်သူမှမလုပ်ချင်ကြတော့ပါဘူးမင်္ဂလာပါပရိသတ်ကြီးတို့ရေဒီနေ့ဗီဒီယိုမှာတော့အမေရိကန်နိုင်ငံမှာဘယ်သူမှမလုပ်ချင်ကြတဲ့
Now we didn't eat through Sabiro, Mataya Kenya Romena Suragoro. Didn't video Lima to do like Babio tissue yaw marching? The thing out Tragash and Mauli are, but went to Emma at the Tazo, when we yazo and Lopia Bari. Now we Lule Denzari address Traga Mounda Daga, Taminsa Lamecha Tarate, Bobio Tendi Shini Bari. Yakari Lokalazane, Midazo de Zugo, Pulo Nangabari, Dimet de Lopike Daga, they be your Tatama Kangabau, be a nigger, American Tawalo Marshi at Traga Mounda Durai, Ben Ben Kayarane, Shahi Laza, Manina Lo Sipianita Bari. Down the Aloma, Nea de Kuyavo, Danilo yet attainry, Biniara down Shigalo, a young weed at Kirile, Tuani Yawari, the Tanga Tragaria, Nanget Siboye, Toyo Lupio Kit Tabu be made, Murga Maro, Gama Lamari, Shriang Kit, Gondoabilo, the Malai Tabari, Gobipatama Langerea, Ganga Tati, Nai Tokerin out, a similar direction Mount Taunetia, Lamoma, Sana Piavio, Ganga Kebuari. ဒါပေမဲ့သူတို့တွေရဲ့စာဝင်နေရေးကဒီကြေယောဂါမဖြစ်ခင်အချိန်တော်ကြာကလေးကရှုံးကန်ခဲ့ရတာခက်ခဲခဲ့ရတာဖြစ်ပါတယ်ဒီလိုတိုးတက်လုံးနေတဲ့နိုင်ငံမှာစမှုနိုင်ငံတနိုင်ငံရဲ့ဘေးဒဏ်စိုးကျိုးတွေတဲ့ကတစ်ခုဖြစ်လာပါတယ်ဒီနေ့ခေတ် Motor carrier at Lokore, the Uberia, a sense I got key in the wheel, GBO, Gaga, Shuyares, and Nego, the Yawin Pietain Ibari. Ariasabio, Golden Gardamari, Bawaga, a sober go, Sabio, Nanakira, Chapari. Ain't no buying Golden Gar, Longanria, the Sazon in the Kujo, a chain dreamabe, Longa Piasi, Dwagabari, the Pipia Mua, a Yam Yan Lone, a Piangle, the Kulu, Koamalo, Chenibari. အကြောင်းအရာလေးကိုဆက်ပြီးတော့မပြောပြသေးခင်ချစ်တဲ့ရွေးချန်နယ်လေးကိုလိုက်ကန်ဖောလိုပြုလုပ်ပေးဖို့တောင်းဆိုချင်ပါတယ်ရှင်။โอเคကျေးဇူးများတင်ပါတယ်။ဒါဆိုအကြောင်းအရာလေးကိုချစ်တဲ့ဆက်ပြီးတော့မျှဝေပေးသွားပါမယ်။ပရိသတ်များရှင်ဒီလိုမျိုးဘဝပြတ်သွားတဲ့ကုန်တင်ကားရှင်မောင်းနေတဲ့မှာခရစ်ပါနေလဲပါဝင်နေပါတယ်။သူကတော့2018ခုနှစ်မှာရှင်မောင်းအလုပ်ကနေထွက်ပြီးတော့ကိုပိုင်အငါကကန်ထရိ
Tu alo ka ni, mai chong chi ne toa re ki ma tu kwe de gao ne tami phit tu ga a pho lai pe ya ba ri. Tu alo ka, American ga pye si re go Canada nai gan ne thi po pe ya ra ba. Di alo ma Canada o tu toa re a chay ma go, Canada ga ni, American go pya la re a chay ma ba, do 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 ka yao ke lo pyo ba ri.ခရေကအရှင်နှစ်ပေါင်းများစွာကလေးကဒီရှင်မောင်းအလုပ်ကိုလောက်ကင်ခဲ့ရလဲဖြစ်ပါတယ်ဒါကြောင့်မို့တော့လားနှစ်တောင်းသုံးတောင်တန်တဲ့အကုန်တင်ကအဟောင်းတစ်စီးကိုတော့စုမိဆောင်မိဖြစ်ခဲ့ပါတယ်ဒါပေမဲ့သူလိုချင်နေတဲ့နောက်ကုန်ကားတစ်စီးရဖို့နေရောညပါကြိုးစားရအောင်မယ်လို့ပြောခဲ့ပါတယ်လက်ရှိရှိနေတဲ့ကားရဲ့အထွေထွေကုန်ကျစရိတ်ကလာတိုင်းကိုဒေါ်လာ8000ရှိပြီးတော့ဒီအရင်ကိုခြေဖို့အနည်
ကျွန်တော်တို့ကတော့ဒီနေ့ကိုပြန်ပြီးတော့ဆက်လက်ပြီးတော့ကောင်းဆုံးနေရပါတယ်။ဒါဟုတ်တရော်တဲ့အနေနဲ့ခရစ်ကသူ့ကိုချွေးထုတ်ခံဆိုပြီးတော့ခေါ်နေပါတယ်။ဒီကားသမားတွေ24နာရီလုံးညီငယ်စရာကောင်းတဲ့ကားကောင်းတွေကနေထွက်လို့မရကြပါဘူး။ဒီလိုအခြေအနေမှာသူတို့အားလုံးကဒီဂျင်မောင်းလို့ကိုမရွေးချယ်ခြင်းပေမဲ့ဒီလောကနေထွက်ဖို့လေမော်ရီယယ်လိုနိုင်ငံမှာအရင်စွန့်စားရကြနေပါတယ်။
ပုံမှန်ဒီအလုပ်အတွက်ပြန်များလာစားကထနေ့ကိုဒေါ်လာ5000ဖြစ်ပေမဲ့ဒီလာစားကလက်တွေ့မှာမပေးဘူးလို့သိရပါတယ်။ကုမ္ပဏီတွေကဒီသက်မှတ်ထားတဲ့လာစားကိုနားသိမရှိပဲခီဝေးသွားတဲ့ရှင်မောင်းတွေအတွက်ပဲပေးထားပါတယ်။ဒါကြောင့်တော်တော်များများကလာစားနေပြီးတော့မိသားစုနဲ့မခွဲရတဲ့အလုပ်မျိုးပို့ပြီးတော့လှုပ်လှလာပါတော့တယ်။ဒီနောက်ပိုင်းကုမ္ပဏီတွေအပြိုင်လှုပ်လာတဲ့ တော်တော်စနေကရှင်မောင်းတွေရဲ့လောက်ခါကိုပို့ပြီးတော့နည်းလာစီပါတယ်။နောက်ပြီးတော့အခမဲ့ပို့ပြီးတဲ့ဒယ်လီဗရီကနဲ့အက်စ်ပရက်လိုအိမ်ရောက်ဖို့စနစ်တွေကြောင့်အငားရှင်တွေကလည်းအလုပ်နားရမလို့ဖြစ်နေရပါတယ်။ပို့ရမယ့်ပစ္စည်းတွေမရှိတာကလည်းရှင်မောင်းအလုပ်ကိုထိခိုက်စေပါတယ်။ဒီလိုအခြေအနေမျိုးမှာကုမ္ပဏီမှာမလုပ်ကြိုင်ပဲအငားရှင်မောင်းတွေကကာငါးစရိတ်စားသောက်စရိတ်တောင်မရကြတာမျိုးကြုံနေရ
ကျွန်းချင်တဲ့ဝိုင်းရှင်မောင်းတွေအစားစီးပိုတက်တာရဲ့အမောင်းတင်လို့ရပါတယ်။ဒါရီအားလုံးကအာနာပိုင်းရဲ့မယုံနိုင်လောက်အောင်ဆိုးွားတဲ့စီမံခန့်ခွဲမှုတွေကြောင့်ဖြစ်ပါတယ်။ကုန်တင်ဖို့စီးရင်သွင်းဖို့တောင်မှငါးနာရီအနေနဲ့၆နာရီကျော်တဲ့အထိထိုင်ဆောင်နေတတ်ပြီးတော့ဒါတောင်ခေးတစ်ခေါက်ရဖို့ကမသေးကြသေးတဲ့အနေအထားဖြစ်ပါတယ်။နောက်ပိုင်းကုမ္ပဏီကြီးတွေကစီးပွားရေးလုပ်ငန်းကိ
ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဒီဗီဒီယိုမှာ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 ကျ
ဒီကုမ္ပဏီတွေကဘေးကင်းဖို့ထက်ဈေးသက်သာတဲ့လမ်းစဉ်ကိုရွေးချယ်ထားကြတာဖြစ်ပါတယ်။အရင်ကကိုဗစ်ဖြစ်တုန်းကအစိုးရရဲ့ပေးဆို့မှုကိုအမေရိကန်နိုင်ငံကယ်လီဖိုးနီးယားကရှင်မောင်းနေစပြီးတော့ဆန္ဒပြခဲ့ကြပါတယ်။ဒီကာသမားတွေကအမေရိကန်နိုင်ငံကနေကနေဒါအထိကိုကုန်တင်ကားထောင်ထဲထိတက်ခဲ့ပါတယ်။ကနေဒါနိုင်ငံထဲကိုရောက်သွားတော့ကာသမားစုစုပေါင်းက1000ကျော်သွားပြီးအမေရိကန်ဆိုရက